ထိုနေ့လေခင်းသည်ပူပြင်းပြီးငြိမ်သက်နေခဲ့သည်ရန်ကုန်မြို့၏နေလုံးကြီးကအရှိန်ပြင်းပြင်းဖြင့်အပူငွေ့များကိုမြေပြင်ပေါ်သို့တွန်းချနေသဖြင့်မြို့သူမြို့သားအများစုမှာအိမ်ထဲတွင်ခိုးအောင်နေကြလက်ဖက်ရည်ဆိုင်များ၏အရေးအောက်တွင်ခိုလုံနေကြသည်သို့သောတီတာတယောက်ကတော့မြို့စွန်ရှိရဲစခန်းတစ်ခုစီသို့တည်ငြိမ်သောခြေလမ်းများဖြင့်ရှောက်လန်းနေခဲ့သည်ရဲစခန်းအဆောက်အအုံမှာတာမန်မျှသာဖြစ်သည်ခရင်ရောင်စေးသားများမှာနေရာကွက်ကြားအယောင်မိန်စပြုနေပြီဖြစ်ပြီးအရှိတ်ဘက်တွင်လှိုင်သာယာမြို့နယ်ရဲစခန်းဟုစာတန်းကြီးကြီးထိုးထားသည်သူမလာရင်းမှာရှင်းလင်းသည်လွန်ခဲ့သောရက်သက်တစ်ပတ်အနည်းငယ်ကအသိမ်းခံထားရသောသူမ၏ဆိုင်ကယ်ကိုပြန်လည်ထုတ်ယူရန်ဖြစ်သည်သူမ၏မျက်နှာပေါ်တွင်အပိုအလိုမရှိသောခံစားချက်များမရှိပေတည်ငြိမ်သောအကြီးနှင့်အေးဆေးသောခြေလမ်းများသာရှိသည်သူမသည်ပြဿနာရှာတတ်သောအမျိုးသမီးမျိုးမဟုတ်အထူးသဖြင့်ဤကဲ့သို့သောကိစ္စမျိုးမှလုပ်ထုံးလုပ်နည်းများအတိုင်းဆောင်ရွက်ပါကအချိန်တိုအတွင်းပြီးပြတ်နိုင်သည်ဟုသူမယုံကြည်ထားသည်တီတာသည်ခန္ဓာကိုယ်နှင့်ကွက်တိဖြစ်နေသောဂျင်းပေါင်းပီရှည်အနက်ရောင်နှင့်အားကစားဖနက်တရံကိုဝတ်ဆင်ထားပြီးခန္ဓာကိုယ်ပေါ်ပိုင်းတွင်မီးခိုးရောင်တီရှပ်ပေါ်မှခက်ကြက်ကြက်ဂျင်းအင်ဂျီတစ်ထည်ကိုထပ်ဝတ်ထားသည်ထိုအဝတ်စားများကသူမ၏သွယ်လျတော်လဲကြန့်ခိုင်သောခန္ဓာကိုယ်အချိုးအစားကိုပေါ်လွင်စေသည်နေပူဒဏ်ကြောင့်အနှဲငယ်ဆူဆွနေသောသူမ၏ရှည်လျားနှက်မှောင်သောသပင်များမှာကြောပြင်ပေါ်တွင်လွတ်လပ်စွာဝဲကျနေသည်သူမ၏ပုံစံမှာပြဿနာတစ်ခုကိုရင်ဆိုင်ရန်လာသူတစ်ယောက်နှင့်မတူဘဲဆိုင်းငံ့ထားသောကိစ္စတစ်ခုကိုလာရောက်ဖြေရှင်းသူတစ်ယောက်နှင့်ပိုတူနေသည်သူမသည်လိုအပ်သောစာရွက်စာတမ်းများအားလုံးကိုယူဆောင်လာခဲ့သည်ယင်စည်းကမ်းဖောက်ဖျက်မှုအတွက်ချလန်စာရွက်မိတ္တူဒဏ်ကြေးငွေပေးဆောင်ပြီးကြောင်းဗန်မှအထောက်အထားနှင့်မှတ်ပုံတင်ကဒ်ပြားအားလုံးကိုသူမ၏ဘဲဘက်လက်တွင်ကင်ထားသောကြည်လင်သည့်ပလတ်စတစ်ဖိုင်တွဲထဲတွင်တည်သက်စွာထည့်ထားသည်ရဲစခန်းဝင်းထဲသို့ဝင်လိုက်သည်နှင့်တီတာခိတ္တမြရပ်တန့်လိုက်သည်ဘေးဘက်ရှိနေရာတွင်အများပြည်သူပိုင်ဆိုင်ကယ်အချို့ကိုရပ်ထားပြီးအများစုမှာပျက်စီးနေအစိတ်ပိုင်းများမပြည့်စုံပေသူမသည်ဝန်ဆောင်မှုပေးသည့်သတင်းပေါက်ဖွင့်ထားခြင်းရှိမရှိတေချာစေရန်ဘဲညာကြည့်လိုက်သည်ထိုနေ့လေခင်းတွင်စခန်းထဲ၌လူသိပ်မရှိယူနီဖောင်းဝတ်ရဲဝန်ထမ်းအချို့သာစောင့်ဆိုင်ခန်းထဲတွင်အေးဆေးစွာထိုင်နေကြသည်အခြေအနေကအေးဆေးတည်ငြိမ်နေပုံရတော်လဲတီတာကောင်းကောင်းသိသည်အထူးသဖြင့်မိမိကိုယ်ကိုအာဏာရှိသည်ဟုထင်နေသောလူတဦး၏မာနနှင့်ပတ်သက်လာလျင်အသေးအဖွဲကိစ္စလေးတစ်ခုကြောင့်အခြေအနေတစ်ခုလုံးရှုပ်ထွေးသွားနိုင်သည်ကိုသူမနားလည်သည်သူမအထဲသို့လျှောက်ပြီးဖုံးသုံးနေသောကိုလုံးကိုပေါက်ကြီးမားသည့်ရဲဝန်ထမ်းတဦးထိုင်နေသည့်ဧကြိုစားပွဲစီသို့တန်းတန်းမတ်မတ်သွားလိုက်သည်တီတာသည်ရင်ကျေးစွာနှုတ်ဆက်ပြီးသူမလာရင်းကိစ္စကိုပြောပြလိုက်သည်ထိုရဲဝန်ထမ်းကစိတ်ဝင်စားမှုမရှိသောအမူအရာဖြင့်ခက်မြင်မြန်သာတစ်ချက်ကြည့်လိုက်သည်ထို့နောက်လေတံအေးဆက်ဆက်ဖြင့်တီတာကိုစောင့်ရန်ပြောပြီးစကားပြောဆက်ဖြင့်တစုံတစ်ယောက်ကိုလှမ်းခေါ်လိုက်သည်တီတာသည်စကားများများမပြောဘဲခေါင်းညိတ်ပြပြီးတည်ငြိမ်စွာရက်ဆောင်နေခဲ့သည်ဤလုပ်ငန်းစဉ်သည်သူမမျှော်လင့်ထားသလောက်မလွယ်ကူနိုင်သည်ကိုသူမသိတော်လဲသူမသည်ငင်းခုန်ရန်လာခြင်းမဟုတ်သူမအတွက်မူအရာအလုံးစည်းကမ်းအတိုင်းဖြစ်နေသည်မြမည်သည့်အရာကိုမျှပြဿနာလုပ်เสียမလိုဟုယူဆထားသည်မိနစ်အနည်းငယ်မျှစောင့်ဆိုင်ပြီးနောက်အတွင်းခန်းမှလေးလံသောခြေတံများထွက်ပေါ်လာသည်ညာဘက်ချမ်းရှိတကားနောက်မှလူတဦးထွက်ပေါ်လာသည်သူသည်သူ၏ကြီးမားသောခန္ဓာကိုယ်အတွက်အလွန်အမင်းတင်းကျပ်နေသောရဲယူနီဖောင်းကိုဝတ်ဆင်ထားသည်သူ၏ရင်အုပ်မှာမောက်ကျနေပြီးဘယ်ဘက်လက်တွင်လက်ထိပ်တစ်စုံကိုကင်ထားကာညာဘက်လက်ဖြင့်နားထင်မှချွေးများကိုတုပ်နေသည်သူ၏အရက်မှာပြင်းများထက်များစွာမြင့်မားပြီးခန္ဓာကိုယ်မှာကြောက်တုံးကြောက်သားများဖြင့်ထုစစ်ထားသကဲ့သို့မာကျောပြီးချင်းချောက်နိုင်စွမ်းရှိသည်သူ၏မျှနာပေါ်တွင်ထူထဲသောနှက်ခမ်းမွေးများရှိပြီးဘေးဘက်တွင်သပင်ဖြူများစတင်ပေါက်နေသောကောက်ကောက်တိုတိုသပင်များရှိသည်သူသည်တီတာကိုခေါင်းစခြေအဆုံးကြည့်လိုက်ပြီးနောက်သူမရှိတွင်ရက်နေသူကိုမယုံကြည်နိုင်သကဲ့သို့နှာခေါင်းတစ်ချက်ရှုံလိုက်သည်မြည်သည့်မေးခွန်းမျှမမေးဘဲထိုမျိုးသားကခနဲ့တဲ့လေတံဖြင့်စကားဆလိုက်သည်မင်းကဒီနေရာကိုဆိုင်ကယ်အပ်တဲ့နေရာလို့ထင်နေတာလားဟုသူကမဲပြုံးပြုံးရင်းပြောလိုက်သည်သူ၏အတန်မှာလေးလံပြီးအထင်သေးသောလေတံများဖြင့်ပြည့်နှက်နေသည်သူသည်အဖြေကိုမဆောင်ဘဲလက်ပိုက်လိုက်ကတီတာ၏ရှေ့တွင်မြည်သူကပို၍အာနာရှိသည်ကိုပြသလိုသည့်အလားမတ်မတ်ရက်နေလိုက်သည်
ကြိုစားပွဲတွင်တီတာနှင့်အစောပိုင်းကစကားပြောခဲ့သောရဲဝန်ထမ်းမှာယခုအခါကွန်ပျူတာမျက်နှာပြင်ကိုအာရုံစိုက်နေဟန်ဆောင်ရင်းတိတ်ဆိတ်နေမေရွေးချယ်လိုက်သည်အစောပိုင်းကတည်ငြိမ်နေခဲ့သောရှေ့ခန်းရှိလေထုမှာရုတ်တရက်မတက်မတာဖြစ်เสียဖြစ်သို့ပြောင်းလဲသွားသည်တီတာသည်အလွန်အကျွံတုံ့ပြန်မှုမပြခဲ့ပေသူမသည်ထိုမျိုးသားကိုစိုက်ကြည့်မြဲစိုက်ကြည့်နေပြီးနောက်ဖြည်းညင်းစွာပြန်ဖြေလိုက်သည်ကျမကကျမရဲ့ဆိုင်ကယ်ကိုလာယူတာပါရှင့်လိုအပ်တဲ့စာရွက်စာတမ်းတွေအကုန်ယူလာပါတယ်ဟုပြောလိုက်သည်သူမ၏စကားမှာယဉ်ကျေးသည်စိန်ခေါ်သောလေသံမပါဝင်ပေသို့သောထို့သောအမူအရာကြောင့်ပင်ထိုရဲဝန်ထမ်းကြီးမှာစိတ်နှောင့်ယှက်ဖြစ်သွားပုံရသည်သူသည်မရေဘဲရေတံငယ်ပြုလိုက်သည်တာမန်ဟုထင်ရသောလူတစ်ယောက်ကိုကစားနိုင်သည်ဟုခံစားရသောကြောင့်ဖြစ်သည်သူ၏စိတ်ထဲတွင်တီတာကဲ့သို့သောအမျိုးသမီးသည်ရန်ကားရဲမည်မဟုတ်ဟုတွေးထင်နေပြီးထို့ထက်ပို၍သူသည်အဆုံးသက်ရလဒ်ကိုမိမိစိတ်ကြိုက်စီမံခန့်ခွဲနိုင်သည်ဟုယုံကြည်နေသည်ထိုရဲဝန်ထမ်းကြီးသည်သူတို့နှစ်ဦးကြားကအကွာအဝေးကိုကျဉ်းမြောင်းစေလိုက်ပြီးသူ၏အရိပ်ကတီတာ၏မျက်နှာတစ်ချမ်းကိုဖုံးလွှမ်းသွားသည့်အထိပိုမိုနီးကပ်စွာရက်လိုက်သည်မင်းတန်ကြီးငွေတကယ်ပေးပြီးပြီဆိုတာတေချာလို့လားဒါမှမဟုတ်တခြားသူတွေလိုပဲအလကားစကားတွေလာပြောနေတာလားဟုသူ၏စကားပြောသံမှာတဝက်တစ်ပြက်စိန်ခေါ်သည့်အလားအနှဲငယ်မြင့်တက်သွားသည်ထောင်းခုံတွင်ထိုင်နေသောအခြားရဲဝန်ထမ်းအချို့မှလှမ်းကြည့်လာကြတော့လဲမည်သူမျှဝင်မပါပေတီတာသည်သူမ၏လက်ထဲမှကြည်လင်သောပလတ်စတစ်ဖိုင်ကိုဖွင့်ပြီးငွေပေးချေမှုအထောက်အထားကိုတည်ငြိမ်စွာပြသလိုက်သည်အတန်ထားကိုလည်းထိမ့်သိမ်းထားသည်သို့သောထိုမျိုးသား၏မဲပြုံးနေပုံအရသူသည်အထောက်အထားသို့မဟုတ်လုပ်ထုံးလုပ်နည်းများကိုစိတ်မဝင်စားကြောင်းထင်ရှားနေသည်သူသည်အာနာကိုကစားရန်ပိုမိုစိတ်ဝင်စားနေပြီးသူ၏အကဲဖြတ်မှုအရတီတာမှာလွယ်ကူသောပြစ်မှတ်တစ်ခုဖြစ်သည်တီတာသည်သူမ၏ကြည်လင်သောဖိုင်တွဲထဲမှစာရွက်စာတမ်းများကိုတစ်ခုချင်းစီထုတ်ယူလိုက်သည်သူမသည်ဒဏ်ကြေးချလန်နှင့်ဗန်မှတရားဝင်ငွေပေးချေမှုစာရွက်ကိုညွှန်ပြရင်းတိုးတုတ်ရှင်းပြလိုက်သည်အရာအလုံးကိုတည်ငြိမ်စွာစနစ်တကျအလင်းစလိုမရှိဘဲလှုပ်ဆောင်ခဲ့သည်သို့သောသူမ၏ရှင်းပြချက်မပြီးဆုံးမီမှာပင်သူမရှိမှကိုလုံးကြီးအမျိုးသားကလက်ပိုက်ရင်းနှာခေါင်းရှုံးလိုက်သည်သူသည်မင်းလိုကောင်းမလေးကစီးကန်းတွေကိုနားလည်မှာမဟုတ်ဘူးဟုခနေတဲ့ပြုံးရင်းပြောလိုက်သည်သူ၏လေသံမှာစော်ကားသည့်ဘက်သို့ပြောင်းလဲသွားသည်ရုတ်တရက်အခြေအနေမှာပိုမိုဆိုးရွားလာသည်ကြိုကောင်တာမှရဲဝန်ထမ်းပင်လျင်မကြည့်ဝန်းတော့သလိုဟန်ဆောင်နေသည်ထိုစကားမှာထိုများနှင့်မရက်တန့်သွားပေထိုရဲတက်ချက်ကြီးဦးဘကျော်ကရှေ့သို့တလန်းတိုးလိုက်ပြီးဖန်သားနေရန်နောက်တိုးလောင်ခန်းထဲတွင်မြင်နေရသောတီတာ၏ဆိုင်ကယ်ကိုလက်ညှိုးထိုးပြလိုက်သည်အဲ့ဒီဆိုင်ကယ်ကိုယူကျင်နေဆိုရင်ဟုသူကလေတံအေးဖြင့်ပြတ်သားစွာပြောလိုက်သည်အရင်ဆုံး3 သိန်းကျပ်ပေးရမယ်ဟုသူ၏လေတံမှာတောင်းဆိုနေခြင်းမဟုတ်ဘဲအမိန်ပေးနေတကယ်သို့ဖြစ်သည်တီတာပြသခဲ့သောတရားဝင်ငွေပေးချေမှုအထောက်အထားကိုသူလုံးဝအတိအမှန်မပြုကြောင်းရှင်းလင်းနေသည်ညှိနှိုင်းစရာလမ်းစာမရှိသူ၏စကားပြောပုံနောက်ွယ်တွင်ဤဒီမှာဥပဒေလုပ်ထုံးလုပ်နည်းမဟုတ်ဘဲအာဏာကိုအလွဲသုံးစားလုပ်၍ငွေညစ်ခြင်းဖြစ်ကြောင်းထင်ရှားစွာခံစားနေရသည်တီတာသည်သူ့ကိုယခုတစ်ကြိမ်အနှဲငယ်ပိုကြစိုက်ကြည့်လိုက်သည်သူမ၏မျက်လုံးကြည့်မှမပြောင်းလဲတော့လဲသူမရင်ဆိုင်နေရသည့်အရာကိုအကဲဖြတ်နေတကယ်သို့ခိတ္တမျှတိတ်ဆိတ်သွားသည်သူမသည်စာရွက်စာတမ်းများကိုဖြည်းညင်းစွာအောက်သို့ချလိုက်ပြီးနောက်အတန်မကျဲစေဘဲမေးလိုက်သည်တောင်းပန်ပါတယ်ရှင့်အဲ့ဒီ3 သိန်းချက်ကဘာအတွက်တောင်းတာလဲဆိုတာသိပါရစေကျမရဲ့ပြစ်မှုအတွက်ဒဏ်ကြေးဆောင်ပြီးသားမဟုတ်ဘူးလားဟုမေးလိုက်သည်သို့သောထိုမေးခွန်းကကိုလုံးကြီးအမျိုးသားကိုရင်မောစေခဲ့သည်ရေစရာကောင်း၍မဟုတ်ပဲသူကပို၍အသာစီးရနေသည်ဟုခံစားရသောကြောင့်ဖြစ်သည်တော်ပြီးစကားများမနေနဲ့လွယ်နဲ့ပြီးကျင်လားခက်ခဲနဲ့ပြီးကျင်လားဟုသူကအာနာပြသောလေတံဖြင့်ဆက်ပြောသည်အခန်း၏အခြားတစ်ဖက်တွင်ရဲဝန်ထမ်းအချို့ထိုစကားဝိုင်းကိုကြားနေပုံရတော့လဲညီသူမျှဝင်မပြောပေသူတို့သည်ဤကဲ့သို့သောအခြေအနေများနှင့်အလွန်အမင်းရင်းနှီးနေကြပြီဖြစ်သည်တီတာသည်ဤဒီမှာအုတ်ချုပ်ရေးဆိုင်ရာကိစ္စမဟုတ်တော့ကြောင်းသဘောပေါက်လိုက်သည်သူမရင်ဆိုင်နေရသည်မှာယာရုကိုအားနည်းသည်ဟုယူဆရသူများကိုဖိနှိပ်ရန်လက်နက်တပွဲအသုံးပြုနေသောလူတစ်ယောက်ဖြစ်သည်သူမကအမျိုးသမီးဖြစ်သောကြောင့်သူမ၏ခန္ဓာကိုယ်ကသေးငယ်သောကြောင့်သူမကတယောက်တည်းလာသောကြောင့်ထိုရဲဝန်ထမ်းကမိမိစိတ်တိုင်းကြပြုမှုနိုင်သည်ဟုထင်နေသည်
သို့သောသူမသိသောအချက်မှာတီတာသည်တိုက်ခိုက်ရန်ရည်ရွယ်ချက်ဖြင့်လာခဲ့ခြင်းမဟုတ်သူမသည်သူမ၏အခွင့်အရေးကိုသာပြန်လည်ရယူလိုခြင်းဖြစ်ပြီးထိုအတွက်တီးခံရမည်ဆိုလျှင်လည်းမည်သို့ကြံ့ကြံ့ခံရမည်ကိုသူမကောင်းကောင်းသိသည်ရဲတပ်ကြပ်ကြီးဦးဘကျော်၏နောက်ဆုံးစကားလုံးများထွက်ပေါ်လာပြီးနောက်စက္ကန့်အနည်းငယ်ကြာတိတ်ဆိတ်သွားသည်ယခင်ကဟောင်းနွမ်းနေသောမျက်နှာကျက်ပံကာတန်နှင့်ပလတ်စတစ်ကလားထိုင်များ၏ကြွီကြွီမြည်တံများဖြင့်ပြည့်နေခဲ့သောအခန်းမှာရုတ်တရက်ငြိမ်သက်သွားသည်အခန်းထဲရှိမျက်လုံးအားလုံးကတီတာ၏တုံ့ပြန်မှုကိုစောင့်မျှော်ရင်းသူမထံသို့စုပြုံရောက်ရှိလာသည်သို့သောဒေါသပေါက်ကွဲမှုမရှိအတန်ကျဲကျဲဖြင့်အော်ဟစ်ခြင်းမရှိတီတာသည်သူမ၏နေရာတွင်သာရပ်နေပြီးတပြင်းတို့တစ်ချက်ချကသူမရှိမှကိုယ်လုံးကြီးကြီးအမျိုးသား၏မျက်နှာကိုတဲ့တဲ့စိုက်ကြည့်လိုက်သည်သူမ၏အတန်မှာနူးညံ့နေစေဖြစ်တော်လဲရှင်းလင်းပြတ်သားနေသည်ဥပဒေအရသတ်မှတ်ထားတာထက်ပိုပြီးကျမတပြားမှပေးမှာမဟုတ်ဘူးဟုသူမကအနှဲငယ်မျှပင်တုံဆိုင်ခြင်းမရှိဘဲပြောလိုက်သည်ထိုစကားမှာကြမ်းတမ်းခြင်းမရှိတော့လဲအခြေအနေကိုချက်ချင်းပြောင်းလဲစေခဲ့သည်ရဲတပ်ကြပ်ကြီးဦးဘကျော်ကမျက်ခုံးပင့်လိုက်ပြီးသူ၏မျက်နှာအမူအရာမှာအထင်သေးခြင်းမှအနှဲငယ်စိတ်နှောင့်ယှက်ဖြစ်သွားသည့်ပုံသို့ပြောင်းလဲသွားသည်သူသည်မကြောက်မရွံ့သောအရက်သားတဦးနှင့်ရင်ဆိုင်ရသည်ကိုအပြေးစမရှိပေအထူးသဖြင့်ကြောက်ရွံ့မှုအရေးအယောင်မပြသောသေးငယ်သည့်အမျိုးသမီးတဦးနှင့်ဖြစ်သည်သူသည်မျက်လုံးများကိုကြေးမြောင်းလိုက်ပြီးသူရင်ဆိုင်နေရသူမှာအမှန်တကယ်မည်သူဖြစ်သည်ကိုပြန်လဲအကဲဖြတ်နေတကယ်သို့ဖြစ်နေသည်သို့သောသူလည်းအရှုံးမပေးလို့ဒါဆိုမင်းကပြဿနာရှာခြင်းနဲ့ပေါ့ဟုတ်လားဟုသူကရက်နေရမှကိုနေဟန်ထားကိုပြင်လိုက်ရင်းရေရွတ်လိုက်သည်သူ၏ကြီးမားသောခန္ဓာကိုယ်မှာယခုအခါပိုမိုမတ်မတ်ရက်လိုက်ပြီးအမြင်အားဖြင့်ဖိအားပေးနေသည်တီတာသည်ထိုမေးခွန်းကိုပြန်မဖြေခဲ့သူမသည်ဖြင်းညင်းစွာအသက်ရှူသွင်းပြီးစာရွက်စာတမ်းများကိုဖိုင်ထဲသို့ပြန်လဲတက်တက်ရက်ရက်ထည့်လိုက်သည်သူမ၏လှုပ်ရှားမှုများမှာတည်ငြိမ်နေစေဖြစ်သည်အရှုံးပေးမည်သို့မဟုတ်ချင်းချောက်ခံရမည်ကိုညွှန်ပြသောမည်သည့်အမူအရာမျှမရှိပေသူမသည်မတရားဆက်ဆံခံရခြင်းမှာဤတစ်ကြိမ်ပထမဆုံးအကြိမ်မဟုတ်ဘဲစိတ်လှုပ်ရှားခြင်းသို့မဟုတ်ဒေါသထွက်ခြင်းသည်အခြေအနေကိုပိုမိုဆိုးရွားစေမည်ကိုသူမကောင်းကောင်းသိသည်ဤကဲ့သို့သောအခြေအနေမျိုးတွင်တည်ငြိမ်ခြင်းသည်ဓာတ်ရိုက်ရင်ဆိုင်ခြင်းထက်များစွာပို၍ထိရောက်သောကာကွယ်မှုတစ်ခုဖြစ်နိုင်သည်ကိုသူမနားလည်သည်အခန်းထောင်ရှိရဲဝန်ထမ်းအချို့ကတိုးတိုးလေးတီးတိုးပြောဆိုနေကြပြီးဤအမျိုးသမီးမှာမည်သူဖြစ်သည်အဘဲကြောင့်လုံးဝမကြောက်ရွံ့ရသည်နည်းဟုတယောက်နှင့်တယောက်အကြည့်ချင်းဖလှယ်ကာတိကျင်စိတ်ပြင်းပြနေကြသည်ရဲတပ်ကြပ်ကြီးဦးဘကျော်အတွက်မူထိုတည်ငြိမ်သောတုံ့ပြန်မှုသည်ပါရိုက်ခံလိုက်ရသကဲ့သို့ပင်ဖြစ်သည်သူသည်အများအားဖြင့်သူ၏အတန်နှင့်ကိုဟန်အနေထားဖြင့်ထိန်းချုပ်နိုင်လေးရှိသောအခြေအနေကိုထိန်းချုပ်နိုင်စွမ်းမရှိတော့ပေ၏နေရာမှာပင်ပုံမိုကြီးမားသောပရိပခ၏အစပျိုးမှုစတင်ဖြစ်ပေါ်လာသည်သူသည်ဥပဒေကြောင်းအရမဟုတ်ဘဲသူ၏မာနကိုစော်ကားခံရသည်ဟုခံစားရသောကြောင့်စိန်ခေါ်ခံရသည်ဟုထင်မြင်နေပြီးထိုအရာကသူ့ကိုလှုပ်ထုံးလုပ်နည်းကြသောယုတ်တိတရားနှင့်ဝေးကွာသောဆုံးဖြတ်ချက်တစ်ခုချမှတ်စေလိမ့်မည်ဖြစ်သည်ရဲတပ်ကြပ်ကြီးဦးဘကျော်သည်ပုံမိုနီးကပ်စွာရက်လိုက်ပြီးစခန်းရှိလူရှင်းနေသောဝင်းပြင်ကိုလှမ်းကြည့်လိုက်သည်သူ၏မျက်လုံးများမှာသူ့စိတ်ထဲတွင်အလံကျသည်ဟုယူဆရသောအကြံတစ်ခုရလိုက်တဲ့ကဲ့သို့ကျဉ်းမြောင်းသွားသည်ဒီလိုလုပ်ကွာဟုသူကလှောင်ပြောင်သောလေတံဖြင့်ပြောလိုက်သည်မင်းဒီလိုအတင်းကျပ်ငင်းခုန်နေမဲ့အစားသူကတီတာဘက်သို့စိန်ခေါ်သောအကြည့်ဖြင့်လှည့်ကြည့်လိုက်သည်ငါတို့အပြင်မှာတယောက်ချင်းရှင်းလိုက်ရအောင်မင်းနိုင်ရင်မင်းဆိုင်ကယ်ကိုယူသွားရှုံးရင်တော့ဒီနေရာကိုဘယ်တော့မှပြန်မလာနဲ့တော့ဟုထိုစကားကိုသူကမင်းငော့ပြရင်အပြင်ထွက်ပေါက်ကိုညွှန်ပြကာပြောလိုက်သည်သူသည်ရဲဝန်ထမ်းတဦးအနေဖြင့်စကားပြောနေခြင်းမဟုတ်တော့ဘဲမိမိမာနကိုနင်းချေခံရသည်ဟုခံစားရပြီးရှေးရိုးနီးလန်းဖြင့်လက်စားချေလိုသောယောက်ျားတဦးအနေဖြင့်ပြောဆိုနေခြင်းဖြစ်သည်ယခင်ကကြည့်ရှုသူများဖြစ်သာရှိနေခဲ့သောရဲဝန်ထမ်းအချို့မှာယခုအခါမတ်တက်ရက်ပြီးအနားသို့တိုးကပ်လာကြသည်အခြေအနေမှာလျင်မြန်စွာပြောင်းလဲသွားသည်ထိုထူးဆန်းသောစိန်ခေါ်မှုကိုမည်သူမျှမတားဆီးပေအချို့မှမူစိတ်ဝင်တစားစောင့်ကြည့်နေကြသည်ဒူရဲတက်ကြပ်ဇော်မင်းဆိုသူကဦးဘကျော်ဒါကတကယ်ကြီးလားဗျဟုတားဆီးရန်ကြိုးစားတော်လဲသူ၏ရွယ်ချက်ကိုချက်ချင်းရက်တန့်စေသောဆူရှားသည့်အကြည့်ဖြင့်သာပြန်လဲတုံ့ပြန်ခံလိုက်ရသည်သူတို့သည်ဦးဘကျော်မည်သူဖြစ်သည်ကိုသိကြသည်သူစိတ်အနှောက်အယှက်ဖြစ်သွားပြီဆိုလျှင်အများအားဖြင့်မည်သူမျှမထိန်နိုင်တော့ထူးဆန်းသည်မှာတီတာကလက်ခံလိမ့်မည်ဟုသောဖြစ်နိုင်ခြေကိုမည်သူတဦးတယောက်မျှထဲမတွက်ထားခြင်းပင်ဖြစ်သည်
သို့တော်တီတာသည်တလန်းမြပင်နောက်မဆုတ်ခဲ့သူမသည်ဦးဘကျော်ကိုတိတ်ဆိတ်စွာစိုက်ကြည့်နေပြီးနောက်အစောပိုင်းကသူပြောခဲ့သောဝင်းပြင်ဘက်သို့ဖြည်းညှင်းစွာလှည့်ကြည့်လိုက်သည်လူအုပ်မရှိနေလေခင်း၏ပူပြင်းသောနေရောင်ခြည်နှင့်အုပ်ချုပ်ခင်းထားသောကွင်းပြင်ငယ်တစ်ခုသာရှိသည်ဒါဆိုဟုသူမကလေတံအေးအေးဖြင့်ပြောလိုက်သည်ကျမနိုင်ရင်ကျမဆိုင်ကယ်ကိုဘာမှမရှိဘဲပြန်ရမယ်ပေါ့ဦးဘကျော်ကခနဲရဲတဲ့ပြုံးလိုက်သည်ဟုတ်တယ်ဒါပေမဲ့မင်းလဲကျသွားရင်တော့နောင်တမရနဲ့ဟုပြောလိုက်သည်သူသည်ဤသေးငယ်သောအမျိုးသမီးကလူအများရှေ့တွင်မိမိကိုယ်ကိုအရှက်ရစေမည်ဟုအပြည့်အဝယုံကြည်ရင်းတိုးညင်းစွာရေမောလိုက်သည်တီတာသည်ဖြည်းညင်းစွာခေါင်းတစ်ချက်ညှိပြလိုက်ခြင်းဖြင့်တုံ့ပြန်လိုက်သည်စကားများများဆဆမပြောဘဲသူမသည်သူမ၏ဂျင်းအင်ဂျီကိုချွတ်လိုက်ပြီးမိခိုးရောင်တီရှပ်၏လက်မောင်းများကိုအပေါ်သို့လိတ်တင်လိုက်သည်လှုပ်ရှားရလွယ်ကူစေရန်အတွက်လုံလောက်သည်သူမ၏ရှည်လျားသောသပင်များမှာတကားမှဝင်လာသောလေးပြေအဝှေ့တွင်အနှဲငယ်လှုပ်ခတ်နေသည်သူမ၏အကြည့်မှာအစကတည်းကမပြောင်းလဲပေတည်ငြိမ်သည်မျက်နှာထားတင်းမာသည်ကြောက်ရွံ့မှုအရေးအယောင်မပြပေယခင်ကဖြစ်ကတတ်ဆန်းရက်နေခဲ့သောရဲဝန်ထမ်းများမှာသူတို့မမျှော်လင့်ထားသောဖြစ်ရပ်ကိုလိုက်ပါကြည့်ရှုရန်အပြင်သို့ရွှေ့ပြောင်းသွားကြသည်အချို့မှာဖုန်းဖြင့်ဗီဒီယိုရိုက်ရန်ပြင်ဆင်နေကြပြီးရင်းကိုခဏတာဖျော်ဖြေမှုတစ်ခုအဖြစ်မှတ်ယူနေကြပုံရသည်ထိုနေ့လေခင်းသည်မည်သူတဦးတယောက်၏မျှော်လင့်ချက်နှင့်မဆိုများစွာကွာခြားသောအရာတစ်ခုဖြင့်အဆုံးသတ်လိမ့်မည်ကိုသူတို့မသိကြသေးပေရှေ့ဝေးအဖြေမပေးဘဲတီတာသည်ခတ်တိုတိုခေါင်းကြီးပြလိုက်သည်အမူအရာပြောင်းလဲခြင်းမရှိအခြေအနေကိုပုံမတင်းမာစေမည့်စကားလုံးများမရှိသူမသည်ဖြည်းညင်းစွာလှုပ်ရှား၍ဂျင်းအင်ဂျီကိုချွတ်ကာတေသက်စွာခောက်ပြီးအနီးဆုံးကူလက်ထိုင်ပေါ်တွင်တင်လိုက်သည်ထိုအင်ဂျီကိုချွတ်လိုက်သည်နှင့်သူမ၏ခန္ဓာကိုယ်အနေအထားမှာရှင်းလင်းစွာပေါ်လွင်လာသည်တွေ့ရတော့လဲအားနည်းပုံမပေါ်သူမ၏ပခုံးများမှာမတ်မတ်နေပြီးတထောင်စစ်များမှာအနားယူထားကလှုပ်ရှားမှုတိုင်းမှာအလွန်အမင်းတိကျသည်ကြီးမားခြင်းသို့မဟုတ်ကြွက်သားထူခြင်းမရှိတော့လဲသူမရဲ့နေပုံအရဤဒီမှာအထင်သေး၍ရသောတာမန်မျိုးသမီးတဦးမဟုတ်ကြောင်းလူတိုင်းချက်ချင်းခံစားမိနိုင်သည်သူမ၏မျက်လုံးကြည့်များပင်ပြောင်းလဲသွားသည်ယခင်ကတည်ငြိမ်ပြီးအနှဲငယ်အေးဆေးသောအသွင်ရှိခဲ့လျင်ယခုအခါသူမ၏မျက်နှာအမူအရာမှာအာယုံစူးစိုက်နေပြီးပြစ်မှတ်ကိုစူးစိုက်ကြည့်နေသည်သူမသည်ကစားနေခြင်းမဟုတ်ကြအောက်ယုံမှုမရှိစိတ်လှုပ်ရှားမှုလည်းမရှိသူမရှိမှအခြေအနေအပေါ်အပြည့်အဝအာယုံစူးစိုက်မှုသာရှိသည်အစကအနိုင်ရသူတဦး၏အပြုံးဖြင့်ပြုံးနေခဲ့သောဦးဘကျော်၏မျက်ခုံးများတွင်အနှဲငယ်တွန့်ချိုးမှုများစတင်ပေါ်ပေါက်လာသည်လွယ်ကူကူအနိုင်ယူနိုင်မည်ဟုသူထင်ခဲ့သောပြိုင်ဘက်ထံမှထူးခြားသောအရာတစ်ခုကိုသူပထမဆုံးအကြိမ်ခံစားမိခြင်းဖြစ်နိုင်သည်ဝင်းထဲသို့လိုက်ပါထွက်လာသောရဲဝန်ထမ်းအချို့မှာပုံမရှင်းလင်းစွာမြင်နိုင်သောနေရာကိုရှာဖွေရင်းစုပြုံနေကြသည်အချို့မှာဖုန်းကင်မရာများကိုပြင်ဆင်နေကြသည်အချို့မှာမူအံ့ဩသောမျက်နှာဖြင့်လက်ပိုက်ကြည့်နေကြသည်တီတာမှာမြည်သူဖြစ်သည်ကိုမြည်သူမျှတကယ်မသိကြအစာပိုင်းတွင်ဆိုင်ကယ်လာယူယုံတက်တက်ဖြစ်သောအမျိုးသမီးတဦးကမိမိထက်နှစ်ဆပိုကြီးသောရဲဝန်ထမ်းတဦး၏ကာယပိုင်းဆိုင်ရာစိန်ခေါ်မှုကိုလက်ခံလိမ့်မည်ဟုမြည်သူမျှမထင်ထားခဲ့ပေသို့သောသူတို့အားလုံးတိတ်ဆိတ်စွာသဘောတူညီခဲ့ကြသည်ဤဒီမှာတာမန်မြင်ကွင်းတစ်ခုမဟုတ်ပဲသူတို့လက်လွတ်မခံလိုကြပေထိုစဉ်တွင်တီတာသည်အနှဲငယ်သွေးပူလေးကျင်ကန်စတင်ပြုလုပ်နေသည်သူမသည်လယ်ပင်ကိုလှည့်ပတ်လိုက်ပြီးလက်ကောက်ဝတ်များကိုဆန့်တန်းလိုက်ကအုပ်ချုပ်ခင်းထားသောမြေပြင်ကိုခြေဖြင့်ညင်သာစွာကန်ကျောက်လိုက်သည်သူမ၏လှုပ်ရှားမှုများမှာဟန်ဆောင်ပြုလုပ်ထားခြင်းမရှိထင်ပေါ်အောင်လုပ်ခြင်းလည်းမဟုတ်ပေသို့သောကိုယ်ခံပညာလေ့ကျင့်ဖူးသူတိုင်းအတွက်မူသူမသည်တိုက်ခိုက်ခြင်းနှင့်မစိမ်းကြောင်းသိနိုင်ရန်လုံလောက်သည့်အစာပိုင်းတွင်ကစားစရာသဘောထားခဲ့သောဦးဘကျော်မှာယခုအခါပိုမိုတည်ကြည်စွာရက်နေပြီးသူ၏ရဲဦးထုတ်ကိုချွတ်ကာလယ်ပင်ကြွက်သားများကိုဆန့်တန်းနေသည်သူအနိုင်ရမည်ဟုယုံကြည်နေဆဲဖြစ်သည်သို့သောအကြောင်းတစ်စုံတစ်ရာကြောင့်ထိုယုံကြည်မှုမှာယခုအခါအနှဲငယ်တိကျင်စိတ်ဖြင့်ရောနှောနေသည်ဦးဘကျော်၏ခေါင်းကြီးပြမှုဖြင့်တရားမဝင်သောအချက်ပြမှုပေးလိုက်သည်နှင့်တိုက်ပွဲမှာချက်ချင်းစတင်သွားသည်မြည်သည့်အပိုအလိုစကားမှမဆိုဘဲကိုလုံးကြီးကြီးအမျိုးသားကရှေ့သို့တိုးလာပြီးတီတာ၏ဦးခေါင်းစီသို့ပထမဆုံးလက်သီးကိုတန်းတန်းမတ်မတ်ပစ်လွှတ်လိုက်သည်ထိုမျှကြီးမားသောခန္ဓာကိုယ်ရွယ်အစားအတွက်သူ၏လှုပ်ရှားမှုမှာလျင်မြန်ပြီးသူ၏အားမှာလည်းမသေးလာပေ
သူ၏လက်သီးချက်မှာတီတာ၏မျက်နှာနှင့်စင်တီမီတာအနည်းငယ်မျှသာလွဲချော်သွားသည့်အခါသူတို့ပတ်ဝန်းကျင်ရှိလေထုမှာတုန်ခါသွားသကဲ့သို့ခံစားရသည်သူမသည်အနည်းငယ်မျှသောလှုပ်ရှားမှုဖြင့်ရှောင်တိန်လိုက်သည်လွတ်မြောက်ရန်လုံလောက်တော်လဲတည်ငြိမ်နေဆဲဖြစ်သည်သူမ၏မျက်နှာတွင်ထိတ်လန့်မှုအရေးအယောင်မရှိပိုမိုပြင်းထန်လာသောအာယုံစူးစိုက်မှုသာရှိသည်ဦးဘကျော်မရက်တန်းခဲ့သူသည်ဆက်လက်ထိုးနှက်နေသည်ရင်ဘတ်သို့တစ်ချက်ဝမ်းပိုက်သို့တစ်ချက်ခေါင်းဘေးသို့နောက်တစ်ချက်အားလုံးမှာလျင်မြန်စွာအလဲထိုးရန်ရည်ရွယ်ထားသည်တီတာသည်ပြင်းထန်မှုကြောင့်အရှုံးပေးလိမ့်မည်ဟုမျှော်လင့်နေပုံရတော်လဲတီတာမှာကြံ့ကြံ့ခံနေဆဲဖြစ်သည်သူမသည်လက်ဖြင့်ဖြင့်တိုက်ခိုက်မှုအချို့ကိုကာကွယ်လိုက်သည်ကြံသည့်တိုက်ခိုက်မှုများကိုအလွန်ထိရောက်သောခြေလမ်းငယ်များဖြင့်ရှောင်တိန်လိုက်သည်သူမ၏ခန္ဓာကိုယ်မှာသေးငယ်နိုင်တော်လဲသူမ၏ဟန်ချက်မှာအလွန်တည်ငြိမ်သည်သူမသည်ကြောက်ရွံ့သောကြောင့်ပြန်မတိုက်ခိုက်ခြင်းမဟုတ်ဘဲလေးလာနေသောကြောင့်ဖြစ်သည်အစကအော်ဟစ်အားပေးနေခဲ့သောကြည့်ရှုသူများမှာတိတ်ဆိတ်သွားကြသည်သူတို့သည်ဤတိုက်ပွဲမှာတစ်ချက်နှစ်ချက်ဖြင့်ပြီးဆုံးသွားမည်ဟုထင်ခဲ့ကြတော်လဲထင်သလောက်မလွယ်ကူခဲ့ပေရဲဝန်ထမ်းအချို့မှာဤအမျိုးသမီးမှာအမှန်တကယ်မည်သူဖြစ်သည်ကိုသိလိုစိတ်ဖြင့်တယောက်နှင့်တယောက်အကြည့်ချင်းဖလှယ်နေကြသည်ဦးဘကျော်မှာတိုက်ခိုက်ခံရသောကြောင့်မဟုတ်ပဲသူ၏တိုက်ခိုက်မှုအားလုံးပြစ်မှတ်ကိုတန်တန်ရှင်းရှင်းမထိမိသောကြောင့်ပိုမိုစိတ်ပြက်လာပုံရသည်ပြေးနေလိုက်စမ်းပါဟုသူကတီတာကိုဝင်း၏ဘဲဘက်ချမ်းသို့ထောင်ပိတ်ရန်ကြိုးစားရင်းပြောလိုက်သည်သို့တော်တီတာပြန်မဖြေခဲ့သူမ၏မျက်လုံးများမှာပြိုင်ဘက်၏ခြေထောက်နှင့်ပခုံးလှုပ်ရှားမှုများကိုဆက်လက်စူးစိုက်ကြည့်နေပြီးဦးဘကျော်လှုပ်ရှားလိုက်တိုင်းပေါ်ပေါက်လာသောအား၏ဦးတီယာနှင့်အားနည်းချက်များကိုဖတ်ရှုနေသည်တစ်စက္ကန့်ပြီးတစ်စက္ကန့်ကုန်ဆုံးသွားတိုင်းတီတာသည်ပုံစံတစ်ခုကိုပိုမိုသိရှိလာသည်ဦးဘကျော်သည်နီးပြူဟာမရှိဘဲရိုင်းဆိုင်သောအားနှင့်ဒေါသကိုသာအားကိုးနေသည်ကိုသူမသိသည်သူ၏လှုပ်ရှားမှုတိုင်းမှာနီးစနစ်ထက်ချင်းချောက်မှုနှင့်အရွယ်အစားကိုသာအားကိုးနေသောကြောင့်အလွန်အမင်းပွင့်နေသည်ကိုလည်းသူမသဘောပေါက်သည်သူမ၏တိတ်ဆိတ်မှုတွင်တီတာသည်တံပြန်တိုက်ခိုက်မှုကိုစီစဉ်နေခဲ့သည်သူမသည်အလျင်စလိုလုပ်ရန်မလိုအပ်ဦးဘကျော်၏ရန်လိုမှုအားလုံးသူ၏အားနည်းချက်ဖြစ်လာမည်တခုတည်းသောအခွင့်အရေးတခုတည်းသောအခိုက်အတန့်ကိုသာသူမစောင့်ဆိုင်နေခဲ့သည်ပထမမိနစ်အနည်းငယ်ကုန်ဆုံးသွားတော်လဲဦးဘကျော်သည်ပြစ်မှတ်ကိုအမှန်တကယ်ထိမှန်သောလက်သီးတစ်ချက်မျှမထိုးနိုင်ခဲ့ပေသို့သောသူ၏တိုက်ခိုက်မှုပြင်းထန်မှုကိုမလျှော့ဘဲပိုမိုရိုင်းဆိုင်လာသည်လေးလံသောအသက်ရှူတန်နှင့်ခြေလမ်းကြီးများဖြင့်သူသည်အကွာအဝေးကိုလျင်မြန်စွာပိတ်ရန်ကြိုးစားပြီးတီတာကိုဆက်လက်လှုပ်ရှားနေစေရန်ခြေလမ်းကြီးများလှမ်းနေသည်သို့သောသူ၏ပြိုင်ဘက်ထံမှတုံ့ပြန်မှုမရှိသည့်အခါသူသည်တီတာကြောက်ရွံ့သောကြောင့်သာခုခံနေသည်ဟုထင်မြင်လာသည်ဟေ့ကောင်မဟုသူကလှောင်ရည်တံဖြင့်အော်လိုက်သည်တတိရှိတယ်ဆိုပြီးတော့နည်းနည်းလေးကစားပြတာနဲ့နောက်ဆုတ်နေပြီလားဟုထိုစကားကိုကြည့်ရှုနေသူအားလုံးကြားစေရန်တမင်အော်ပြောလိုက်သည်ဝင်းဘေးတွင်ရက်နေသောရဲဝန်ထမ်းအချို့မှရေရမည်လောမရေရမည်လောမသိဘဲရှက်ကိုရှက်ကန်းပြုံးလိုက်ကြသည်သို့သောအချို့မှမူတီတာ၏လှုပ်ရှားမှုများကိုပိုမိုအနီးကပ်စောင့်ကြည့်လာကြသည်ကြောက်ရွံ့နေသူတယောက်နှင့်မတူဘဲအလွန်အမင်းတည်ငြိမ်နေသည်ရဲဝန်ထမ်းတဦးနှစ်ဦးကဦးဘကျော်သည်သူ၏ကိုဟန်အနေအထားနှင့်အားအင်အားလုံးဖြင့်တိုက်ပွဲကိုအဘယ်ကြောင့်မအဆုံးသတ်နိုင်သေးသနည်းဟုတီတိုမေးခွန်းထုတ်လာကြသည်အစကပေါ့ပေါ့ပပကြည့်ရှုနေသူများမှာယခုအခါတင်းမာမှုကိုအမှန်တကယ်အာရုံစိုက်လာကြပြီးယခင်ကရှိခဲ့သောအေးဆေးသောလေထုအစားတဖြည်းဖြည်းတင်းမာမှုများကြီးထွားလာသည်ဦးဘကျော်သည်လက်နှစ်ဖက်ကိုမြှောက်လိုက်ပြီးသူကွင်းကိုစိုးမိုးထားဆဲဖြစ်ကြောင်းပြသနေတကယ်သို့အနှဲငယ်လှည့်ပတ်လိုက်သည်သူသည်ကြည့်ရှုသူများဘက်သို့လှည့်ကားအရေးနဲ့တိုက်နေရတာကြတော့ငါကိုယ်တိုင်တောင်ပင်ပန်းလာပြီးဟုပင်ပြောလိုက်သေးသည်သူ၏အတန်မှာကျဲလောင်ပြီးယုံကြည်မှုအပြည့်ရှိသည်သို့သောဤနေရာမှာပင်သူ၏အကြီးမားဆုံးအမှားဖြစ်ပွားခဲ့သည်ထိုအရာအလုံး၏နောက်ွယ်တွင်သူ၏လှုပ်ရှားမှုတိုင်းကိုတီတာကအသေးစိတ်လေးလာနေသည်ကိုသူသတိမထားမိခဲ့ပေသူ၏အသက်ရှူနှုန်းနှင့်ကိုယ်လေးချိန်အနေထားပင်လျှင်သူမ၏လေးလာမှုမှမလွတ်မြောက်ခဲ့တီတာသည်စကားမပြောသေးပေသူမသည်ခြေထောက်အနေထားကိုထိမ့်သိမ်းရင်းညာဘက်သို့ဖြည်းညင်းစွာရွေလျားနေသည်သူမ၏မျက်နှာအမူအရာမှာမပြောင်းလဲပေသို့သောသူမ၏မျက်လုံးကြည့်အရာဤတိုက်ပွဲမြည်သည့်ဘက်သို့ဦးတည်သွားမည်ကိုသူမသိနှင့်နေပြီဖြစ်ကြောင်းထင်ရှားနေသည်သူမသည်ခုခံနေုံတသက်မဟုတ်အချိန်အခါကောင်းကိုစောင့်ဆိုင်နေခြင်းဖြစ်သည်ဦးဘကျော်မှမူသူ၏မောက်မာမှုနှင့်ယုံကြည်မှုအားလုံးဖြင့်တိုက်ခိုက်ခံရရန်မိမိကိုယ်ကိုပိုမိုဖွင့်ဟပေးနေခဲ့သည်
သူ၏မာနကြီးမှုပြပွဲမှာမကြာမီပြောင်းလဲတော့မည်ပထမပိုင်း၏ညီကုန်းချုပ်ဖြစ်လာတော့မည်ဦးဘကျော်သည်ယုံကြည်မှုအပြည့်ရှိသောကိုဟန်အနေထားနှင့်လေးလံသောခြေလမ်းကြီးများဖြင့်ရှေ့သို့ပြန်လည်တိုးလာသည့်အခါတီတာနောက်ဆုံးတွင်လှုပ်ရှားလိုက်သည်မြည်သည့်အချက်ပြမှုမှမရှိဘဲသူမ၏ခန္ဓာကိုယ်မှာလွှတ်တင်လိုက်သောစပရင်ကဲ့သို့ရှေ့သို့လျင်မြန်စွာပြန်တက်သွားသည်စက္ကန့်ပိုင်းတွင်မှပင်သူမသည်တိုက်ခိုက်နိုင်သောအကွာအဝေးသို့ရောက်ရှိသွားသည်သူမ၏ညာဘက်လက်သီးသည်ပြိုင်ဘက်၏လက်များအလွန်မြင့်မားနေသောကြောင့်ပွင့်နေသောနယိုးကြားနေရာကိုအတိအကျထိုးနှက်လိုက်သည်ထိခက်တံမှာကျဲလောင်ပြီးဦးဘကျော်မှာရုတ်တရက်နာကျင်မှုကြောင့်အသက်ရှူရက်သွားကအလိုလျောက်နောက်သို့တလန်းဆုပ်သွားသည်တီတာသည်ထိုနေရာတွင်မရက်တန့်ခဲ့ဦးဘကျော်ဟန်ချက်ပြတ်သွားသည့်စက္ကန့်ပိုင်းအတွင်းမှာပင်သူမသည်အောက်သို့နှိမ့်ချလိုက်ပြီးဒူးခွေးကပြိုင်ဘက်၏ညာဘက်ဒူးဘေးသို့ချွန်ထက်သောကန်ချက်တစ်ခုကိုပေးပို့ရန်ခန္ဓာကိုယ်ကိုလှည့်လိုက်သည်ထိုကန်ချက်ကြောင့်ဦးဘကျော်၏ခြေထောက်အနှဲငယ်ကွေးသွားပြီးသူ၏အနေအထားမှာရိုင်နေသွားသည်ပြိုင်ဘက်ကိုပြန်လဲနာလန်ထူခွင့်မပေးဘဲတီတာသည်အပေါ်သို့ပြန်လဲခုန်တက်ကဘယ်ဘက်နားထင်စီသို့တိကျသောလက်သီးတစ်ချက်ကိုပစ်လွတ်လိုက်သည်ထိုလက်သီးချက်မှာဦးဘကျော်၏အားလောက်မပြင်းထန်တော့လဲအားနည်းချက်နေရာကိုအတိအကျထိမှန်ခဲ့သည်ကြီးမားသောဦးခေါင်းကိုဘေးဘက်သို့အနှဲငယ်လဲထွက်သွားစေခဲ့သည်ဦးဘကျော်ရိုင်နေသွားသည်သူသည်ကြံ့ကြံ့ခံရန်ကြိုးစားတော်လဲယခုတစ်ကြိမ်တွင်သူ၏မျက်နှာအမူအရာတွင်ထိတ်လန့်မှုအရေးအယောင်များပါဝင်နေသည်သူသည်အစကတည်းကခုခံနေုံသာဖြစ်သောပြိုင်ဘက်ကယခုအခါချင်းချောက်နိုင်သောအရှိန်နှင့်တိကျမှုဖြင့်တိုက်ခိုက်နိုင်စွမ်းရှိသည်ကိုမမျှော်လင့်ထားခဲ့ပေသူ၏အသက်ရှုတံမှာမြန်ဆန်လာပြီးသူ၏မျက်လုံးကြည့်များမှာမာနကြီးမှုများပျောက်ကွယ်သွားသည်တီတာသည်တည်ငြိမ်နေစေဖြစ်တော်လဲသူမ၏ခြေလမ်းများမှာယခုအခါပုံမတိုက်ခိုက်လိုစိတ်ပြင်းပြနေသည်သူမသည်အယမ်းပြောင်တိုက်ခိုက်ရန်လိုက်မနေဘဲနောက်ထပ်အားနည်းချက်ကိုဆက်လက်ရှာဖွေနေသည်နာကျင်မှုများစုပုံလာသောကြောင့်ဦးဘကျော်အာယုံစူးစိုက်မှုပျောက်ဆုံးသွားသည့်အခါထိုအားနည်းချက်မှာဆက်လက်ပေါ်ပေါက်လာသည်ကြည့်ရှုသူများမှာယခုအခါလုံးဝတိတ်ဆိတ်သွားကြသည်လေထုမှာတိတိတတ်တာပြောင်းလဲသွားသည်သူတို့သည်တိုက်ပွဲကိုဖျော်ဖြေမှုတစ်ခုအဖြစ်မမြင်တော့ဘဲသေးငယ်သောအမျိုးသမီးမှာခုခံနိုင်ယုံသာမကအနိုင်ရနိုင်သည်ကိုစတင်သဘောပေါက်လာကြသည်အချို့မှာမူတီတာ၏တိုက်ခိုက်ပုံကိုကြည့်ရင်အံ့ဩနေကြသည်လျင်မြန်သည်ချွန်ထက်သည်စိတ်ခံစားမှုမပါပြစ်မှတ်ကိုအတိအကျထိမှန်သည်ထိုစဉ်တွင်ဦးဘကျော်မှနောက်သို့ဆုတ်လာသည်သူ၏ကြီးမားသောခန္ဓာကိုယ်မှာယခုအခါလေးလံနေပုံရပြီးအသာစီးရနေခြင်းမရှိတော့ပေတိုက်ပွဲစတင်ကလေးကပထမဆုံးအကြိမ်ဖြစ်အခြေအနေမှာပြောင်းပြန်ဖြစ်သွားပြီးကြည့်ရှုနေသူအလုံးဤဒီမှာတိုက်ဆိုင်မှုမဟုတ်နီးပြူဟာဖြစ်ကြောင်းသိရှိသွားကြသည်တီတာသည်အခွင့်အရေးမပေးဘဲရှေ့သို့ပြန်တိုးလာသည်သူမသည်ဦးဘကျော်၏ဟန်ချက်ပြက်ယွင်းစပြုနေသောခန္ဓာကိုယ်ကိုအခွင့်ကောင်းယူပြီးဘယ်ဘက်သို့တိုးဝင်ကခါနှင့်ဝမ်းပိုက်အောက်ပိုင်းကိုဇက်တိုက်ထိုးနှက်လိုက်သည်တိကျမှုမြင့်မားစွာဖြင့်အမြန်ထိုးနှက်လိုက်သောလက်သီးနှစ်ချက်ကြောင့်ဦးဘကျော်မှာမိမိအနာကျင်ဆုံးခန္ဓာကိုယ်အစိတ်ပိုင်းကိုကာကွယ်ရန်အလိုလျောက်ကိုင်းညွတ်သွားသည်သို့သောဤဒီမှာတီတာဆောင်ဆိုင်နေသောအရာပင်ဖြစ်သည်သူ၏ပြိုင်ဘက်၏ဦးကောင်းကုန်းကျသွားသည်နှင့်သူမသည်ညာဘက်သို့ခန္ဓာကိုယ်ကိုလှည့်ကာဦးဘကျော်၏မေးရိုးကိုပြင်းထန်သောဒူးတိုက်ချက်တစ်ချက်ဖြင့်တက်တက်တိုက်လိုက်သည်အောက်မှနေ၍ဦးဘကျော်၏ခန္ဓာကိုယ်မှာနောက်သို့လွင့်စင်သွားသည်သူသည်ခြေလမ်းနှင်းငယ်ရိုင်းနေသွားပြီးကိုဟန်ချက်ထင်းရန်စ조사တော်လဲသူ၏မျက်လုံးများမှာအာယုံစိုက်နိုင်စွမ်းမရှိတော့ပေသူ၏အသက်ရှုတံမှာအလွန်မြန်ဆန်နေပြီးညာဘက်လက်ကခြံစည်းရိုးနံရံကိုဆွဲကင်ကကြံ့ကြံ့ခံရန်စ조사လိုက်သေးသည်သို့သောသူ၏ခြေထောက်များမှာသူ၏ကြီးမားလာသောခန္ဓာကိုယ်အလေးချိန်ကိုမထောက်ပံ့နိုင်တော့ပေနောက်တစ်စက္ကန့်တွင်သူလဲကျသွားသည်သူ၏လဲကျတံမှာလေးလံပြီးအုတ်ကျုပ်ခင်းထားသောမြေပြင်နှင့်ရိုက်ခတ်မိရာဖုံမှုများချက်ချင်းထလွင့်သွားသည်သူ၏ခန္ဓာကိုယ်မှဆောင်းလျက်အနေထားဖြစ်ပြီးမျက်နှာမှာဘေးဘက်သို့လှည့်နေကနှက်ခမ်းထောက်မှတတွေးနှင့်ရောနှောနေသောသွေးစာများစီးကျလာသည်ကြည့်ရှုနေသူအလုံးတိတ်ဆိတ်သွားကြသည်အချို့မှာခိတ္တမြအသက်ရှူရန်ပင်မိနေကြသည်တီတာထက်နှစ်ဆပိုကြီးသောဦးဘကျော်ကဲ့သို့သောလူတစ်ယောက်ထိုမျှလင်းမြန်စွာလဲကျသွားလိမ့်မည်ဟုမည်သူမျှမထင်ထားခဲ့ပေအစောပိုင်းကပြုံးနေခဲ့ကြသောရဲဝန်ထမ်းများမှာယခုအခါမျက်နှာပြက်ဖြင့်တယောက်နှင့်တယောက်အကြည့်ချင်းဖလှယ်နေကြသည်ဖုန်းဖြင့်ဗီဒီယိုရိုက်နေခဲ့သူပင်လျှင်သူတို့ရိုက်ကူးခဲ့သောအရာကိုမယုံကြည်နိုင်တဲ့ကဲ့သို့လက်ကိုဖြည်းညှင်းစွာချလိုက်သည်ထိုရဲစခန်းဝင်းမှာတိတ်ဆိတ်ငြိမ်သက်သွားသည်
အတွင်းမှပန်ကာတန်နှင့်မြေပြင်ပေါ်တွင်အသက်ရှူမဝဖြစ်နေသောဦးဘကျော်၏အတန်သာကြားနေရသည်ထိုစဉ်တွင်တီတာသည်သူမ၏နေရာတွင်သာရပ်နေသည်သူမသည်အောင်နိုင်သူတဦးကဲ့သို့လက်မြောက်ခြင်းမပြုကြည့်ရှုနေသောလူအုပ်ဘက်သို့လှည့်ကြည့်ခြင်းလည်းမရှိသူမသည်အနှဲငယ်ခေါင်းငုံကအသက်ရှူမှန်အောင်ပြုလုပ်ပြီးနောက်အစောပိုင်းကချထားခဲ့သောသူမ၏အင်ဂျီစီသို့ဖြည်းညင်းစွာလျှောက်သွားသည်ရန်စသောစကားလုံးမရှိပြန်လဲလောင်ပြောင်ခြင်းမရှိသူမသည်ညီသူတဦးတယောက်ထံမှအတိအမှတ်ပြုမှုကိုမလိုအပ်ပေသူမလိုအပ်သည်မှာတခုတည်းသောအရာတရားမျှတမှုဖြစ်သည်ထိုနေ့လေခင်းတွင်သူမသည်ထိုအရာကိုသူမ၏ကိုယ်ပိုင်နည်းလမ်းဖြင့်ရယူနိုင်ခဲ့သည်ဦးဘကျော်လဲကျပြီးနောက်ခေတ္တမျှအခြေအနေမှာအေးခဲနေစေဖြစ်သည်အားလုံးမှာမြည်တို့ဖြစ်ပျက်သွားသည်ကိုနားလည်ရန်စ조사နေကြသကဲ့သို့မြည်သူမျှမလှုပ်ရှားပေသို့သောဝင်းဤညာဘက်ချမ်းမှသပင်ဖြူစပြုနေသောယူနီဖောင်းဝတ်အမျိုးသားတဦးအနားသို့လျှောက်လာသည်သူ၏ခြေလမ်းများမှာတည်ငြိမ်သည်အလင်းစလိုမရှိသို့သောအာနာရှိသူတဦးဖြစ်ကြောင်းရှင်းလင်းစွာပြသနေသည်သူသည်ကင်းလေယာမှယခုလေးတင်ပြန်လည်ရောက်ရှိလာသောအကြီးအကဲရာရှိတဦးဖြစ်သည့်ရဲမှူးအောင်မြင့်ဖြစ်သည်သူသည်လဲကျနေသောဦးဘကျော်၏ခန္ဓာကိုယ်ကိုမြင်ပြီးမျက်နှာထားတီတီဖြင့်ရက်နေသောတီတာ၏ဘယ်ဘက်လက်ထဲတွင်ပလတ်စတစ်ဖိုင်ကိုကင်ထားဆဲဖြစ်သည်ကိုတွေ့လိုက်သည်ညီသူကိုမျှစကားမပြောဘဲရဲမှူးအောင်မြင့်သည်တီတာကိုစက္ကန့်အနည်းငယ်စိုက်ကြည့်နေလိုက်သည်ခိတ္တရက်တန့်ပြီးနောက်သူသည်ရှေ့သို့တလှမ်းတိုးလိုက်သည်တီတာဟုသူကဖြည်းညင်းစွာပြောလိုက်တော်လဲပတ်ဝန်းကျင်ရှိလူအချို့ကြားနိုင်လောက်အောင်ကျဲလောင်သည်အထူးကွန်မန်ဒိုတင်နန်းစင်းအပတ်စဉ်21ကအကောင်းဆုံးဘွဲ့ရဟုသူကဆက်ပြောသည်ထိုစကားကိုအခြေအနေကိုအပြည့်အဝနားမလည်သေးသောရဲဝန်ထမ်းအချို့ကနားမလည်သောအကြည့်များဖြင့်တုံ့ပြန်ကြသည်သို့သောပုံမူအတွေ့အကြုံရှိသောရဲဝန်ထမ်းများမှာတယောက်နှင့်တယောက်တီးတိုးပြောဆိုရင်းလျင်မြန်စွာလှည့်ကြည့်လာကြသည်ထိုနာမည်မှာစစ်ဘက်ဆိုင်ရာအထူးလေ့ကျင့်ရေးအစီရင်ခံစာများကိုဖတ်ဖူးသူများအတွက်မစိမ်းပေအရက်ဘက်မှဝင်ရောက်လာပြီးတပ်မတော်၏အပြင်းထန်ဆုံးလေ့ကျင့်ရေးတစ်ခုကိုအောင်မြင်စွာပြီးမြောက်ခဲ့သောအမျိုးသမီးငယ်တဦးသူ့ရဲ့ယာရုကငါတို့ထက်တောင်မြင့်သေးတယ်ဟုရဲမှူးအောင်မြင့်ကလေတန်းအေးအေးဖြင့်အတိတ်ပဲပြေးဝစွာဆက်ပြောလိုက်သည်ထိုစကားကြောင့်တိတ်ဆိတ်မှုလှိုင်းတစ်တစ်ခုပြန့်နှံ့သွားသည်အချို့မှာသူတို့ရင်ဆိုင်နေရသူမှာတာမန်ရက်သူတဦးမဟုတ်ကြောင်းသဘောပေါက်သွားတဲ့ကဲ့သို့အလိုအလျောက်အလေးပြုသည့်အနေအထားသို့ပြောင်းလဲသွားကြသည်တီတာအပေါ်သူတို့၏အမြင်များပြောင်းလဲသွားသည်စူးစမ်းသောအကြည့်သို့မဟုတ်အထင်သေးသောအကြည့်များမဟုတ်တော့ဘဲသတိကြီးစွာထားခြင်းအနှဲငယ်လေးစားမှုပါဝင်သောအကြည့်များဖြစ်လာသည်အချို့မှမူထိုမျိုးသမီးသည်အဘယ်ကြောင့်အစကတည်းကမကြောက်ရွံ့ခဲ့မထိတ်လန့်ခဲ့အခြေအနေကိုမြည်တို့ဖတ်ရှုရမည်ကိုအတိအကျသိရှိနေခဲ့သည်ကိုစတင်နားလည်လာကြသည်တီတာသည်မြည်သည့်အရာကိုမျှတုံ့ပြန်ခြင်းမရှိသူမသည်ရဲမှူးအောင်မြင့်ဘက်သို့လေးစားမှုပြသည့်အနေဖြင့်ခေါင်းတစ်ချက်ညှိပြလိုက်ပြီးနောက်တေသက်စွာခောက်ထားသောသူမ၏အင်ဂျီကိုကောက်ယူရန်ပြန်လည်ငုံကြည့်လိုက်သည်ယခင်ကဖိအားများပြည့်နှက်နေခဲ့သောလေထုမှာယခုအခါမေးခွန်းများဖြင့်ပြည့်နှက်နေသောတိတ်ဆိတ်မှုအဖြစ်သို့ပြောင်းလဲသွားသည်တီတိုစကားများမှာရုံးခန်းအတွင်းပိုင်းအထိပြန့်နှံ့သွားသည်သေးငယ်သောခန္ဓာကိုယ်နှင့်တာမန်အတွင်ပြင်ကြောင့်အထင်သေးခံခဲ့ရသူမှာယခုအခါအဖွဲ့အစည်းငယ်တစ်ခုလုံးကိုအတန်မမြင့်ဘဲယာရုကိုအားမကိုဘဲတိတ်ဆိတ်သွားစေခဲ့သောပုဂ္ဂိုလ်တဦးအဖြစ်ရပ်တည်နေသည်တည်ငြိမ်မှုနှင့်ပြတ်သားမှုဖြင့်သာတီတာသည်တနေ့လည်ခင်းအတွင်းမှာပင်ရဲစခန်းတစ်ခုလုံး၏အခြေအနေကိုပြောင်းပြန်လှန်နိုင်ခဲ့သည်ထိုဖြစ်ရဖြစ်ပွားပြီးတနာရီမပြည့်မီအချိန်အတွင်းမှာပင်တီတာနှင့်ဦးဘကျော်တို့၏တိုက်ပွဲသတင်းမှာနယ်မြေအကြီးအကဲများထံသို့ရောက်ရှိသွားသည်ရဲမှူးအောင်မြင့်သည်စခန်းဝင်းရှေ့ခန်းနှင့်ဝန်ဆောင်မှုပေးသည့်အခန်းများမှကင်မရာမှတ်တမ်းများကိုရယူရန်အတွင်းပိုင်း၏အဖွဲ့ကိုချက်ချင်းခေါ်ယူလိုက်သည်မှတ်တမ်းအားလုံးကိုမရက်မနားစစ်ဆေးခဲ့သည်ကြာရှည်စွာခွဲခြမ်းစိတ်ဖြာရန်မလိုအပ်ခဲ့မှတ်တမ်းများတွင်ဦးဘကျော်ကညီတို့စော်ကားခဲ့သည်စိန်ခေါ်ခဲ့သည်သူ၏အာဏာကိုအလွန်အကျွံအလွဲသုံးစားလုပ်ခဲ့သည်ကိုရှင်းရှင်းလင်းလင်းပြသနေသည်အတာမှတ်တမ်းတွင်သူဥပဒေအခြေခံမရှိဘဲ3 သိန်းကျပ်တောင်းခဲ့သည့်စကားအပါအဝင်အရာအလုံးရှင်းလင်းစွာကြားနေရသည်အကြီးအကဲများအတွက်ဤသည်မှာစီကံဖောက်ဖျက်မှုမျှသာမဟုတ်ယူနီဖောင်းဝတ်ထားသောတပြတိုက်မှုပင်ဖြစ်သည်ရုပ်သံအထောက်အထားများကိုကြည့်ရှုပြီးအခင်းဖြစ်ပွားရာနေရာတွင်ရှိနေခဲ့သောအခြားဝန်ထမ်းများထံမှ
မျက်မြင်သက်သေထွက်ဆိုချက်အချို့ကိုနားထောင်ပြီးနောက်နေရာမှာပင်ဆုံးဖြတ်ချက်ချမှတ်ခဲ့သည့်ရှည်လျားသောအစည်းအဝေးများသို့မဟုတ်ကြာရှည်သောလုပ်ငန်းစဉ်များမရှိမျက်နှာတွင်ဒဏ်ရာများနှင့်မေးရိုးစစ်ဆေးရန်လိုအပ်နေသောဥပကျော်မှစခန်း၏ကျန်းမာရေးခန်းတွင်လဲလျောင်းနေစဉ်မှာပင်ပြင်းထန်သောစည်းကမ်းဖောက်ဖျက်မှုကျူးလွန်ခဲ့ကြောင်းကြေညာခံလိုက်ရသည်ထိုညနေမှာပင်ဆုံးဖြတ်ချက်အမိန့်စာထုတ်ပြန်ခဲ့သည်ဂုဏ်သိက္ခာမဲ့စွာထုတ်ပယ်ခြင်းမှာချက်ချင်းအကျိုးသက်ရောက်စေခဲ့သည်အထောက်အထားများကမည်သူတဦးတယောက်၏နှုတ်ထွက်စကားထက်ပိုမိုမြန်ဆန်စွာပြောဆိုနေသောကြောင့်သူ့ကိုရှည်လျားသောခုခံခြေပေါက်ခွင့်မပေးခဲ့ပေအချို့ဝန်ထမ်းများမှာအံ့ဩသွားကြသည်အထူးသဖြင့်ယခင်ကဥပကျော်၏ပုံရိပ်ကိုအလွန်အမင်းကြောက်ရွံ့သို့မဟုတ်လေးစားခဲ့သူများဖြစ်သည်သို့သောတိတ်တဆိတ်အားဖြင့်မူလူအများစုမှာစိတ်သက်သာရာရသွားကြသည်ဥပကျော်၏နာမည်မှာကြမ်းတမ်းပြီးအရက်သားများနှင့်မကြာခဏပြဿနာရှာတတ်သူအဖြစ်ကာလရှည်ကြာလူသိများခဲ့သည်သို့သောမည်သူမျှထုတ်ဖော်ပြောဆိုရဲခြင်းမရှိခဲ့ယခုတစ်ကြိမ်မှမူကွဲပြားသည်သူရှုံးနိသွားသောကြောင့်သာမဟုတ်သူ့ကိုအနိုင်ယူခဲ့သူမှာအခွင့်အာဏာနှင့်အလွဲသုံးစားလုပ်မှုကြားကနယ်နိမိတ်ကိုအမှန်တကယ်နားလည်သူတဦးဖြစ်သောကြောင့်ဖြစ်သည်တီတာလှုပ်ဆောင်ခဲ့သည်မှာလက်စားချေခြင်းမဟုတ်အတွင်းပိုင်းစနစ်ကိုနိုးကြားစေရန်တွန်းအားပေးခြင်းသာဖြစ်သည်ထိုဆုံးဖြတ်ချက်ကိုမှတ်တမ်းတင်ခြင်းနှင့်နောက်ဆက်တွဲလုပ်ငန်းစဉ်များအတွက်သက်ဆိုင်ရာဌာနသို့တရားဝင်အကြောင်းကြားစာပေးပို့ကာညနေပိုင်းတွင်အတွင်းပိုင်း၌ကြေညာခဲ့သည်ဥပကျော်၏နာမည်ကိုတာဝန်ထမ်းဆောင်ဆဲဝန်ထမ်းစာရင်းမှချက်ချင်းပယ်ဖျက်လိုက်ပြီးရုံးသုံးပစ္စည်းများကိုအသုံးပြုခွင့်အားလုံးကိုရပ်ဆိုင်းလိုက်သည်သူ၏အခန်းကိုထိုညမှာပင်ရှင်းလင်းခဲ့သည်အခမ်းအနားမရှိနှုတ်ဆက်ပွဲမရှိအရာအလုံးထိုမျှနှင့်ပင်ပြီးဆုံးသွားသည်ထိုနေ့တွင်အဖွဲ့အစည်းငယ်တစ်ခုမှကြီးမားသောသင်ခန်းစာတစ်ခုရရှိခဲ့သည်ယာရုသည်အမှားများမှကာကွယ်ပေးသည့်အရာမဟုတ်တခါတရံမာနတရားကိုဖြိုခွင်းသူမှအရာရှိမဟုတ်ဘဲမိမိ၏ဆိုင်ကယ်ကိုပြန်လည်ရယူရန်အတွက်သာလာရောက်ခဲ့သူတဦးဖြစ်နိုင်သည်ဟု၍ပင်ထိုညနေတွင်ရဲစခန်းရှိလေထုမှပုံမှန်နှင့်မတူဘဲကွဲပြားနေသည်အောင်ပွဲခံတံမရှိလက်ခုပ်တံမရှိသို့သောတီတာသည်ယခုအခါမူလအတိုင်းပြန်လည်ရရှိထားသောသူမ၏ဆိုင်ကယ်ဘေးတွင်ရပ်နေသည့်အခါမျက်လုံးအားလုံးကသူမနောက်သို့တိတ်ဆိတ်စွာလိုက်ပါနေကြသည်ဝန်ထမ်းတဦးကဆိုင်ကယ်တော့ကိုမြည်သည့်မှမရှိမြည်သည့်အပိုတောင်းဆိုမှုမှမရှိဘဲတိုက်ရိုက်ပေးအပ်ခဲ့သည်ယခင်ကဲ့သို့အထင်သေးသောအမူအရာပြရဲသူတဦးမျှမရှိတော့ပေအထင်သေးခဲ့သူများပင်လျှင်ယခုအခါရှက်ရွံ့မှုသို့မဟုတ်လေးစားမှုဖြင့်သာစိုက်ကြည့်နိုင်တော့သည်တီတာသည်ထိုတော့ကိုခေါင်းတစ်ချက်ညှိပြရင်းလက်ခံလိုက်ပြီးနောက်သူမ၏ရင်ကိုခိတ္တမြစစ်ဆေးကာထွက်ခွာရန်ပြင်ဆင်လိုက်သည်သူမ၏ထွက်ခွာသွားပုံမှာအလွန်တည်ငြိမ်သည်အလင်းစလိုမရှိဒရာမာဆန်သောအထင်မြင်ကိုဖန်တီးရန်မကြိုးစားပေသူမသည်နောက်သို့လှည့်မကြည့်မည်သူကိုမျှသတိပေးစကားသို့မဟုတ်ကိုကျင့်တရားဆိုင်ရာသတင်းစကားများမပေးခဲ့ပေအဘယ်ကြောင့်ဆိုသောတီတာအတွက်တရားမျှတမှုဆိုသည်မှာစကားလုံးများမဟုတ်လှုပ်ဆောင်ချက်များသာဖြစ်သောကြောင့်ဖြစ်သည်သူမသည်မည်သူကိုမျှအရှက်ရစေရန်လာခဲ့ခြင်းမဟုတ်သူမသည်သူမ၏အခွင့်အရေးဖြစ်သောအရာကိုသာပြန်လည်ရယူလိုခြင်းဖြစ်သည်အော်ဟစ်ရန်သို့မဟုတ်စိတ်ခံစားမှုဖြင့်တိုက်ခိုက်ရန်မလိုဘဲလူတဦးသည်အေးဆေးတည်ငြိမ်သောစိတ်နှင့်ရှင်းလင်းသောမူဝါဒများဖြင့်ကြံ့ကြံ့ခံနိုင်ရုံသာမကအနိုင်ရနိုင်သည်ကိုသူမသက်သေပြခဲ့ပြီးဖြစ်သည်ရဲဝန်ထမ်းအချို့မှသူမထွက်ခွာသွားသည်ကိုမျက်နှာပြက်ပြက်ဖြင့်ကြည့်နေကြပြီးအချို့မှမူတိုးညင်းစွာဆွေးနွေးနေကြသည်ထိုနေ့တွင်သူတို့မြင်တွေ့ခဲ့ရသောအရာမှာကာလရှည်ကြာဆွဲထင်ကြံရစ်နေလိမ့်မည်လေ့ကျင့်ရေးသို့မဟုတ်တရားဝင်ပညာရေးမှသူတို့မရရှိခဲ့သောသင်ခန်းစာတစ်ခုဖြစ်သည်အင်အားဆိုသည်မှာအမြဲတမ်းကြွက်သားနှင့်အတန်ကျဲကျဲဖြင့်မသက်ဆိုင်ဘဲထိန်းချုပ်နိုင်စွမ်းနှင့်တိတ်ဆိတ်သောတတိနှင့်သာသက်ဆိုင်သည်ဟူ၍ဖြစ်သည်ထိုနေ့ကတီတာ၏ပုံရိပ်မှာအလွန်အမင်းစိုးမိုးမှုကိုသာအားကိုးလေးရှိသောစနစ်တစ်ခုအပေါ်ခုခံမှု၏တင်ကေတငယ်တစ်ခုဖြစ်လာခဲ့သည်ထူးဆန်းသည်မှာအပြင်းထန်ဆုံးမာနတရားကိုတိတ်ဆိတ်သွားစေခဲ့သည်မှာထိုတည်ငြိမ်သောတတိပင်ဖြစ်သည်တီတာသည်သူမ၏ဆိုင်ကယ်ကိုဆက်နိုးပြီးစခန်းဂိတ်မှဖြည်းညှင်းစွာမောင်းထွက်သွားသည်သူမ၏မျက်နှာတွင်ဒေါသမရှိပြန်လာရန်သို့မဟုတ်ပုံမူတောင်းဆိုရန်ရည်ရွယ်ချက်မရှိရှိသည်မှာလုံလောက်ပြီဟုသောခံစားချက်သာဖြစ်သည်မိမိကိုယ်ကိုမညှို့ကြိုးခဲ့သောကြောင့်လုံလောက်ပြီ
တာမန်ပြည်သူတဦးပင်လင်ဒန်းတူညီမျှရက်တည်နိုင်သည်ကိုသူမပြသခဲ့သောကြောင့်လုံလောက်ပြီးဓာတ်ရိုက်မြင်တွေ့ခဲ့သူများအတွက်ရောနောက်ပိုင်းတွင်ပြန့်နှံ့သွားသောမှတ်တမ်းများမှမြင်တွေ့ခဲ့သူများအတွက်ပါထိုနေ့လည်ခင်း၏ဇလန်းမှာတခါတရံဆိုင်ကယ်တစ်စီးပြန်ယူခြင်းကဲ့သို့သောအသေးအဖွဲကိစ္စလေးတစ်ခုကအဖွဲ့အစည်းတစ်ခု၏ညီသူကိုလေးစားထိုက်သည်ဟုသောအမြင်ကိုပြောင်းလဲစေနိုင်သည့်အခိုက်အတန့်တစ်ခုအဖြစ်သို့ပြောင်းလဲသွားနိုင်ကြောင်းအမြဲတစေသတိပေးချက်တစ်ခုအဖြစ်ဆက်လက်တည်ရှိနေလိမ့်မည်